အားလုံးပဲမင်္ဂလာပါရှင်အခုဆိုင်မှာအချိန်တော်တော်ကြာအောင်ပစ္စည်းပြည့်နေတဲ့အလန်းလော့လေးပြန်ရထားပါရဲ့ရှင်ဒီတစ်ခါရောက်ထားတာလေးကတော့တွင်းဝမ်အလန်းလော့လေးဖြစ်ပါတယ်အရင်ကဆိုဂိုင်းအတူရှိဆိုပြီးတော့တစ်ခုချင်းစီဝယ်ရတာပေါ့နော်အခုကတွင်းဝမ်ဖြစ်တဲ့အတွက်ကြောင့်မလို့ဂိုင်းအတူအရှိနှစ်မျိုးလုံးအသုံးပြုလို့ရမှာပါတော့ဖဲ့စည်းပုံမှာလည်းတန်တတုကိုတဲ့တော့ကလောက်ဖြစ်ပြီးတော့ခိုင်ခဲမှကြုံမှုလည်းရှိပါရဲ့ရှင်။တော့တန်မှာလည်းရှားပါတဲ့ဒီဇိုင်းမျိုးဖြစ်တာကြောင့်တော့မိထုဆိုင်တွေမှာအတုပွားထားဖို့ဆိုရင်လည်းခက်ခဲပါတယ်ပေါ့နော်။တော့တူနဲ့ဖွင့်ရင်လည်းကီလိုက်အနေငယ်မတူတာနဲ့သူကအကျေတောင်နဲ့အတန်လေးထမြည်ပြီးမှဖြစ်ပါတယ်။တော့ကလောက်မောင်းတန်ကျွတ်ထွက်သွားအောင်လို့ပျက်စီးနိုင်နေဆိုရင်တောင်မှအရေးပေါ်တန်က35စက္ကန့်တိုင်းအဆက်မပြတ်မြည်နေပြီးမှဖြစ်ပါရဲ့ရှင်။နောက်တစ်ခွာကြတော့ဒီအလန်းတော်လေးအားဆိုရင်မိုးရင်ဝင်လို့လည်းမပြတ်စီးနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့အောက်တို့မှာလည်းအသုံးပြုလို့ရမှာဖြစ်ပါရဲ့ရှင်။သူ့ရဲ့အတွင်းပိုင်းမှာသုံးထားတဲ့တက်ခဲအားဆိုရင်လက်ပတ်နာရီနဲ့ထည့်တဲ့တက်ခဲအမျိုးအစားကို6လုံးအသုံးပြုရတာဖြစ်ပါတယ်။တာမန်အသုံးပြုမယ်ဆိုရင်တော့2နှစ်လောက်ထိအားခံပါရဲ့ရှင်။ထပ်ပြီးတော့လဲလှယ်ဖို့အတွက်ဆိုရင်တက်ခဲ6လုံးတစ်စုံအပိုလဲပါပါရဲ့ရှင်။ဒီအလန်းလော်လေးကိုအသုံးပြုပုံလေးကိုပြပြမှာဖြစ်ပါရဲ့ရှင်အရင်ဦးဆုံးတော့လေးဖွင့်လိုက်မယ်အလန်းလော်စနစ်သုံးမယ်ဆိုရင်ခိုင်းလေးကိုတစ်ဖက်ကိုလှမ်းပြီးတော့ထည့်ပြရမှာဖြစ်ပါရဲ့ရှင်ဒီအလန်းလော်လေးကိုထိလိုက်တယ်ဆိုတာနဲ့အတန်လေးမြည်ပေးမှာဖြစ်ပါတယ်အတန်ဆိုရင်လည်းအကျယ်ကြီးမြည်တာဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေးကိုအဆင်ပြေပါရဲ့ပေါ့နော်အလန်းလော့မထားဘဲနဲ့ယူရိုသုံးချင်တဲ့သူအတွက်ဆိုလည်းခိုင်းလေးကိုတစ်ဖက်မှာလှမ်းပြီးတော့ပြန်သုံးလို့ရပါတယ်ရှင်ဈေးနှုန်းလေးကလည်း16,000ကျပ်ပဲဖြစ်ပါတယ်ရှင်တွင်းဝမ်အသုံးပြုလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေးကိုအဆင်ပြေပါရဲ့ရှင်ကိုယ်တော်တွေလူနေနေတဲ့အိမ်တွေလူနေတဲ့ခြံဝန်းကျယ်တွေအိမ်တွေတခိုးကြောက်ရတဲ့အရေးကြီးပစ္စည်းတတတွေအသက်ထမကတံပိုးကြီးတဲ့ဆာရက်ဆာရန်ထားတဲ့ဗီဒီယိုတွေမှာဒီအလန်းလော်လေးကိုအသုံးပြုခြင်းအဖြစ်လုံခြုံစိတ်ချမှုကိုရရှိမှာဖြစ်ပါရဲ့ရှင်